ကဲအားလုံးပဲမင်္ဂလာပါဒီနေ့တော့ဆရာတို့အင်တာနက်ဆမီနာလေးကြီးရေးတဲ့အခါမှာအသုံးပြုတဲ့ဒီ HTML ဆိုတဲ့ဒီဘာသာစကားအကြောင်းကိုသင်ကြားပေးကြပါမယ်အဲ့တော့အခုဒီမှာဆိုလို့ရှိရင်အင်တာနက်ဆမီနာတစ်ခုနမူနာပြထားတာဖြစ်ပါတယ်အဲ့တော့ဒီလိုဆမီနာတွေရှိမယ်ဟောဒီလိုဆမီနာတွေရှိမယ်ဒီဆမီနာတွေကိုဘယ်လိုဖန်တီးထားတာလဲဘယ်လိုရေးထားတာလဲဒါဆိုရင်တော့အယိုးရှင်းဆုံးအင်တာနက်ဆမီနာလေးတစ်ခုပါအဲ့တော့ဒီဆမီနာတွေဘယ်လိုရေးထားလဲဆိုလို့သိကျင်တယ်ဆိုလို့ရှိရင် browser ပုံမှာညာကလေးတစ်ချက်နှိပ်ပြီးတော့ view page source ဆိုပြီးတော့ကြည့်လိုက်ပါဒါသူ့ကိုရေးထားတဲ့စာသားတွေဒီကုတ်တွေဖြစ်ပါတယ်တကယ်တော့ server ကနေကျွန်တော်တို့ကိုလှမ်းပို့လိုက်တဲ့ data တွေကဒီ data တွေဖြစ်ပါတယ်အဲ့ဒီ data တွေကို browser ကနေဘာသာပြန်ပြီးတော့စောစောကမြင်ခဲ့ရတဲ့ဒီလိုပုံစံမျိုးဖြစ်အောင်ပြောင်းပြလိုက်တာဖြစ်ပါတယ်အဲ့တော့ server ကနေကျွန်တော်တို့ပေးလိုက်တဲ့အချိန်မှာ instruction နေနဲ့ data တွေပါပါတယ်ဒါကိုအမြင်တစ်ခုဖြစ်အောင်လို့ format လုပ်ပြီးတော့ဒီလိုမျိုးပြောင်းလဲပေးလိုက်တာဖြစ်ပါတယ်ဒီ seminar ဆိုလဲထိုးနည်း၎င်းပါပဲခုလိုမျိုးမြင်ရမှာဖြစ်ပါတယ်အဲ့တော့ဒီရိုးရှင်းတဲ့ Google ဆာမျက်နှာကိုလည်းကြည့်ရအောင်သူ့မှာလည်းဒီလိုဘာသာစကားတွေနဲ့ရေးထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီကုတ်တွေကိုကြည့်ပြီးတော့အရန်ရှုပ်ထူရလို့ထင်ကောင်းထင်ပါလိမ့်မယ်ဒါပေမဲ့သူ့ရဲ့ချင်းကပ်ပုံကတော့အရန်ရှင်းပါတယ်ခုနတလုံးနဲ့တလုံးကအချက်လက်တွေပေးပို့လို့ရလာတဲ့အချိန်မှာလူသားတွေရဲ့လူရင်းစမ်းသားကတော့ပို့ပြီးတော့တောင်းဆိုလာကြပါတယ် data လေးတွေပေးုံနဲ့မရဘဲနဲ့အဲ့ data လေးတွေကိုဘိုးလို့ချင်တယ်စာလုံးစောင်းချင်တယ်ပြီးလို့ရှိရင်အယောင်လေးတွေစိုးချင်တယ်ဖိုတိုတွေထည့်ချင်တယ်ဗီဒီယိုတွေထည့်ချင်တယ်စသဖြင့်လိုအပ်ချက်တွေအများကြီးဖြစ်လာပါတယ်ဆာမျက်နှာတွေလိုစီချင်တယ်စာပိုက်လိုက်စီချင်တယ်နောက်တစ်ခုနဲ့တစ်ခုကိုလှမ်းချိတ်လို့ရအောင်ဖန်တီးခြင်း။အဲ့ဒီခါကျတော့ကျွန်တော်တို့ HTML ကိုတီထွင်လာခဲ့ကြတာဖြစ်ပါတယ်။ HTML အကြောင်းရှာကြည့်အောင်။အဲ့တော့ HTML နဲ့အတူအင်တာနက်နဲ့တူ HTML ပေါ်ပေါက်လာတာဖြစ်ပါတယ်။အဲ့တော့အသေးစိတ်အချက်အလက်တွေကတော့ဒီမှာရှိပါတယ်ဒါကတော့အင်တာနက်ရဲ့ရှေးဦးဖခင်ကြီးပါတင်ပါနာလီလို့ခေါ်ပါတယ်သူတီထွင်ခဲ့တဲ့အင်တာနက်နဲ့ HTML ကြောင့်အခုလိုဆမျက်နှာတွေကိုကြည့်နေရတာဖြစ်ပါတယ်အဲ့တော့ HTML ဆိုတာဘာလဲ HTML ကြောင့်မပြောခင်မှာ HTML သုံးဖို့အတွက်ရေးဖို့အတွက်သုံးလို့ရတဲ့ tool တွေဒီမှာပြောပြလိုပါတယ်အဲ့တော့အသုံးများတဲ့ tool တွေရှိပါတယ်ဒီ tool တွေအားဆိုလို့ရှိရင်ဒီ seminar နေပြီးတော့ကျွန်တော်တို့ဒီမှာကိုယ့်ရဲ့ computer နဲ့ဆိုင်တဲ့ software လေးတွေကိုဆွဲယူရပါတယ် 64 bit ဆိုရင်တော့ဒီကနေယူလို့ရပါတယ်အသုံးများတာကတော့ဒီ editor တွေအသုံးများပါတယ် Sublime Text Editor ကလည်းတော်တော်လေးကိုသုံးလို့အဆင်ပြေတဲ့ editor တစ်ခုပါနောက်တစ်ခုကတော့ VS Code ပါဒီ Visual Studio ဒီ Code editor လေးကတော်တော်အသုံးများပါတယ်အဲ့တော့ Windows version ဆိုရင်ဒီကနေယူပါ Apple version ဆိုရင်ဒီဘက်ကနေယူပါအဲ့ဒီ editor လေးတွေကို install လုပ်ထားပေးလိုက်ပါလိုအပ်တဲ့အချိန်ကျရင်ကျွန်တော်တို့ HTML ရေးတဲ့အချိန်ကျရင်အသုံးချလို့ရအောင်ဖြစ်ပါတယ်HTML ကိုတော့ကျွန်တော်တို့ w3school.com ကနေပြီးတော့အလွယ်တကူကြည့်နိုင်ပါတယ် HTML ရဲ့အခြေခံလေးတွေကိုရိုးရှင်းနဲ့တင်ပြထားသလိုဒ
ီထဲမှာပဲရေးပြီးတော့စမ်းကြည့်လို့ရပါတယ်ဒါကတော့အယူရှင်ဆုံး HTML စာမျက်နှာတစ်ခုကိုပြထားတာဖြစ်ပါတယ်အဲ့တော့ဒီမှာ HTML ကိုကျွန်တော်တို့သိယူနိုင်ပါတယ်ပထမဆုံး HTML စာမျက်နှာတစ်ခုအတွက်ဆိုလို့ရှိရင် standard အနေနဲ့အပေါ်ဆုံးကစာကြောင်းလေးပါဖို့လိုပါတယ်။ဒါက HTML ဖြစ်ကြောင်းကြေညာလိုက်တာပါ။ရိုးရိုးစာသားဖိုင်တစ်ခုမှာ HTML ဖြစ်တယ်မဖြစ်တယ်ဆိုတာကိုကျွန်တော်တို့ကဒီသင်္ကေတလေးတွေနဲ့ကိုးစားပြုပြီးတော့ဖော်ပြတာဖြစ်ပါတယ်။ကျွန်တော်တို့ကစာသားတွေစာပိုက်တွေကိုကျွန်တော်တို့လိုချင်တဲ့ format အရောင်တွေအရွယ်စာတွေဖြစ်အောင်လို့ကျွန်တော်တို့ဖန်တီးယူมาဖြစ်ပါတယ် HTML ကိုသုံးပြီးတော့ဒီလိုဖန်တီးယူနိုင်ဖို့အတွက်ဆိုလို့ရှိရင်ပထမဆုံး HTML ဖြစ်ကြောင်းကြေညာပေးရမယ်အဲ့နောက်မှာ HTML ရဲ့သင်္ကေတဖြစ်တဲ့ HTML tag အဖွင့်နဲ့အပိတ်ကလေးကိုကျွန်တော်တို့ရေးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြောင်းလဲခြင်းတဲ့ဒီ attribute တွေပေါ့ attribute တွေကိုဒီ square bracket လေးနဲ့ဒီ sorry angle bracket လေးနဲ့ကျွန်တော်တို့ကအဖွင့်ပိတ်ကြားထဲမှာရေးပြရမှာဖြစ်ပါတယ်။နမူနာလေးတွေတဖြည်းဖြည်းချင်းကြည့်အောင်။အဒီမှာဆိုလို့ရှိရင် heading တွေကိုရေးထားတာတွေ့ရပါလိမ့်မယ်။ H1 ဆိုတာ heading 1ပါ၊ site အကြီးဆုံး H2 က heading 2ပါ။ဒီထက်ပိုပြီးတော့အရွယ်စားပိုသေးသွားပါတယ်။ H3 ကတော့ဒီထက်ပိုသေးသွားပါတယ်။အဲ့တော့ကျွန်တော်တို့ကဒီစာကြောင်းလေးကို heading အနေနဲ့ရေးခြင်းတဲ့ချိန်မှာအရှိန်နဲ့အနောက်မှာangle bracket လေးနဲ့ကျွန်တော်တို့ကသူ့ရဲ့ attribute လေးကိုရေးပြလိုက်ပါ attribute ဆိုတာသူ့ကိုဘယ်လိုပုံစံနဲ့ဖော်ပြစေချင်လဲဆိုတော့အချက်ပြလေးပါဒီ indicator လေးကိုကျွန်တော်တို့ရေးလိုက်တာ ਨੇ သူကအဲ့ပုံစံမျိုးမြင်အောင် browser ကနေပြီးတော့ပြပေးနိုင်ပါတယ်အဲ့တော့အပိတ်မှာဒီ slash လေးပါတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ try yourself ကနေပြီးတော့တွားကြည့်အောင်ဒီမှာကျွန်တော်တို့ run လိုက်လို့ရှိရင်ဒီဘက်မှာသူ့နဲ့ဆိုင်တာပေါ်လာပါလိမ့်မယ်heading 1ဆိုတဲ့ဥစ္စာကဒီရွယ်စားဖြစ်ပြီးတော့ heading 2ကတော့ဒီရွယ်စားဖြစ်ပါတယ်ဒီမှာကိုယ့်ဘာသာကိုပြင်ဆင်ပြီးတော့စမ်းကြည့်လို့ရပါတယ်ဒီနည်းနဲ့ HTML စာမျက်နှာတွေကိုအလွယ်တကူရေးသားစမ်းသပ်လို့ရပါတယ်ဒါဆိုရင်အပြင်မှာသုံးတဲ့အခါကျရင်ရောဘယ်လိုသုံးကြမှာလဲအဲ့တော့ကျွန်တော်VS Code Editor လေးတုံးပြီးတော့စမ်းပြပါမယ်။ပထမဆုံး Editor လေးကိုဖွင့်ပြီးတော့ New File ဆိုတာကိုရွှေ့လိုက်ပါမယ်။အဲ့ဒီမှာကျွန်တော်တို့က Untitled ဖြစ်နေပါတယ်။ File နဲ့ရနေပြီးတော့ Save လုပ်ပါမယ်။အဲ့တော့ File နဲ့ရနေပြီးတော့ Save လုပ်လိုက်တဲ့အချိန်မှာကျွန်တော် D Drive ထဲမှာကျွန်တော်သွားသိမ်းလိုက်ပါမယ်။အဲ့တော့သူ့နာမည်ကတော့ကြိုက်တဲ့နာမည်ပေးလို့ရပါတယ်။လောလောဆယ်ကျွန်တော်home ဆိုပြီးတော့နာမည်ပေးလိုက်ပါမယ် extension ကအရေးကြီးပါတယ် extension က .html ဖြစ်ဖို့လိုပါတယ်အဲ့တော့ html file ဖြစ်မှသာလျှင်သူက html အနေနဲ့ပြပေးမှာဖြစ်ပါတယ်အဲ့တော့ .html ပါမှလို့လို့ပါပါအခုဆိုလို့ရှိရင် html ဖြစ်ကြောင်းသိတဲ့သင်္ကေတလေးတခါလေးပြနေတာကိုတွေ့ရမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့က HTML rule တွေကိုကျွန်တော်တို့သုံးပြီးတော့စာမျက်နှာတစ်ခုရေးသားလို့ရပါပြီအဲ့တော့ပထမဆုံးမှာ HTML ဖြစ်ကြောင်းကျွန်တော်တို့ကြည့်ကြပါမယ် exclamation အဲ့တော့ဒီမှာ automatic ပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်ရေးစရာတော့မလိုပါဘူးဟမ်ဒါဆိုလို့ရှိရင် prefer ကြောင်းရေးပြီးသွားပါပြီဒါကြောင့်ကျွန်တော်တို့ကဒီ editor တွေကိုအသုံးပြုတာဖြစ်ပါတယ်editor ရေကျွန်တော်တို့မြင်အောင်ကူညီပေးပါတယ်အဲ့တော့ html ကျွန်တော်တို့အဖွင့်နဲ့အပိတ်ရေးသားဖို့လိုပါတယ်ဒီမှာကျွန်တော် html ကိုရေးလိုက်တာနဲ့ automatic အနောက်ကနေပြီးတော့အပိတ် html လေးကိုထည့်ပြလိုက်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ html စာမျက်နှာမှာကျွန်တော်တို့စာသားတွေပြတဲ့နေရာကတော့သူ့ရဲ့ဒီ body ပဲဖြစ်ပါတယ်အဲ့တော့ body ကိုကျွန်တော်တို့မရေးချင်ရွေးလိုက်ရုံပါပဲအဲ့တော့body ကိုလည်း automatic ဖြည့်ပြီးသွားတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါအခြေခံကြာဆုံး html စာမျက်နှာတစ်ခုပါအခုဆိုရင် save လိုက်လို့ရပါပြီအဲ့တော့အခုကျွန်တော် save လုပ်ထားတဲ့ html စာမျက်နှာကိုအပြင်မှာသွားပြီးတော့ဖွင့်ကြည့်အောင်
ခုဆိုရင် home.html file လေးကိုကျွန်တော်တို့က chrome browser ပုံလေးနဲ့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ chrome ထဲကနေပြီးတော့ဖွင့်ကြည့်အောင်အဲ့တော့ तू ကဘာမှမရေးထားတာဖြစ်တဲ့အတွက်ကြောင့်ဘာမှတော့မပြပါဘူး html အနေနဲ့တော့ browser ကတည်နေပြီဖြစ်ပါတယ်ကျွန်တော်တို့စရေးပါတော့မယ်အခုကျွန်တော် hello world ဆိုတဲ့စာသားလေးကိုစရေးလိုက်ပါရေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ save လုပ်ပြီးတာနဲ့ဒီမှာ hello world ဆိုတဲ့စာသားလေးကိုကျွန်တော်တို့ browser နေပြီးတော့ဒီမှာကြည့်နိုင်ပါတယ်အဲ့တော့hello world ဆိုတဲ့စာသားလေးမှာ attribute မပါသေးပါဘူး attribute ထည့်ခြင်းလို့ရှိရင်သူ့ရဲ့အရှိရာနေပြီးတော့ကျွန်တော်တို့ attribute လေးထည့်ပြလိုက်ရုံပါပဲအဲ့တော့ editor လည်းကူပြီးတော့ပြပေးနေပါတယ် attribute ချားထဲမှာကျွန်တော်တို့ attribute ထည့်ခြင်းနဲ့စာသားလေးကိုသွားထည့်ပါမယ်အဲ့တော့ attribute ဆိုတာ property ပါပဲသူ့ရဲ့ format ပါပဲအဲ့တော့အခုနေကျွန်တော်တို့refresh ပေးလိုက်မယ်ဆိုလို့ရှိရင် hello world ဆိုတဲ့စာသားအကြီးနဲ့ပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြင်ပြီးရင် control s နဲ့ save အမြဲလုပ်ဖို့တော့ view site ဖို့လိုပါတယ် save မလုပ်လို့ရှိရင်ဒီမှာပြောင်းလဲပြီးတော့ပြတ်မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ကဒီမှာ header ကိုနည်းနည်းသေးချင်တယ်ဆိုရင် h2 ပြောင်းလိုက်လို့ရပါတယ်ဒီနည်းနဲ့ကျွန်တော်တို့က save လုပ်ပြီးတဲ့အချိန်မှာအရွယ်စားပြောင်းရတာကိုမြင်ရမှာဖြစ်ပါတယ်အဲ့တော့စာပေတွေကိုရေးဖို့အတွက်ဆိုရင်တော့ကျွန်တော်တို့ဒီမှာ paragraph ရဲ့အတူကောက် p နဲ့ slash p လေးကိုစာပိုက်တွေရဲ့အရှိနဲ့နောက်မှာရေးပြလိုက်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့စမ်းပြီးတော့ရေးကြည့်လို့ရပါတယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့စာပိုက်လေးတစ်ခုယူလိုက်ပါမယ်ဒီစာသားတွေကျွန်တော်စာပိုက်အနေနဲ့ထည့်ပါမယ်အဲ့တော့ p နဲ့ slash p ကြားထဲမှာခုနစာသားတွေကိုကျွန်တော်ရေးထည့်လိုက်ပါမယ်အဲ့တော့ဒီ html ထဲမှာရေးတဲ့စာသားတွေကကျွန်တော်တို့အစင်တိုင်းဖြစ်တာလို့မဖြစ်တာလို့ရှင်းနေတာလို့ဆက်နေတာလို့အရေးမကြီးပဲနဲ့ဒီသင်္ကေတတွေကသူ attribute ပေးတဲ့သင်္ကေတတွေကပို့ပြီးအရေးကြီးတာပါအခုနေကျွန်တော်တို့ဒီလိုပုံစံဖြစ်နေပါပြီအဲ့တော့ save လုပ်လိုက်ပါမယ်ဘာပြောင်းသွားလဲကြည့်ကြအောင်အဲ့တော့မှာစာပိုက်ပုံစံနဲ့ပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီဘက်မှာပြောင်းလိုက်ပြင်မယ်ဒီဘက်မှာပြောင်းမသွားတာကိုတွေ့ရမှာပါဘာဖြစ်လဲဆိုတော့ကျွန်တော်တို့ p နဲ့ select ပြီးရေးထားတဲ့အတွက်ကြောင့်သူ့အဆူ spacing ဘလောက်ပဲခြားခြားစာပိုက်ပုံစံပဲဒီမှာပြပေးနေမှာဖြစ်ပါတယ်အဲ့တော့ဒါသူ့ရဲ့အခြေခံအခြေခံတက်လေးတွေကိုသုံးပြီးတော့ကျွန်တော်တို့စာတွေကိုစီတာဖြစ်ပါတယ်နောက်ကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတဲ့ page တစ်ခုဖြစ်လာဖို့ဆိုတာစာသားနဲ့ image တွေကိုကျွန်တော်တို့ကအဆင်ပြေသလိုထည့်သွင်းပေးဖို့လိုမှာဖြစ်ပါတယ် photo လေးတွေကိုထည့်သွင်းပေးဖို့အတွက်ဆိုလို့ရှိရင် img ဆိုတဲ့ဒီ tag လေးကိုသုံးပြနိုင်ပါတယ်အဲ့တော့ဒီ format လေးကိုကျွန်တော်တို့က copy ကူးလိုက်ပါမယ်ဒီကောင်ဘလို့အလုပ်လုပ်တဲ့တစ်ချက်ကြည့်အောင်အဲ့တော့ဒီမှာကျွန်တော်တို့က image တစ်ခုကိုဖော်ပြထားပါတယ် image ရဲ့ source ကဒီ address ဖြစ်ပါတယ်သူ့ကို alternating ကဒီနာမည်လေးပေးထားပြီးတော့သူ့ width နဲ့ height ကိုကျွန်တော်ဒီလိုပေးထားပါအဲ့တော့ကြည့်ရအောင်အဲ့ဒီပုံလေးကိုကျွန်တော်တို့ကဒီရွယ်စားနဲ့ပြခြင်းနဲ့
အရွယ်စားကိုကျွန်တော်တို့က width height မှာကျွန်တော်တို့ assign လုပ်ပေးလိုက်ပါတယ်ဒီကောင်မပိုင်ရင်လည်းကျွန်တော်တို့ပုံမပြမှာဖြစ်ပါတယ်ဒါပေမဲ့ကိုလိုချင်တဲ့ဒီအရွယ်စားတော့ဟုတ်ချင်မှာဟုတ်ပါလိမ့်မယ်အဲ့တော့တကယ် source ကတော့သူ့ရဲ့ image ရဲ့ဒီသူ့ image တည်နေရာကို file name နဲ့တွဲပြီးတော့ဖော်ပြပေးရမှာဖြစ်ပါတယ်အဲ့ဒီမှာတော့ organic ကတော့တကယ်လို့ပစ်ချော်သူတို့ဖော်ပြနိုင်စွမ်းမရှိဘူး photo ဖော်ပြနိုင်စွမ်းမရှိရင် photo နေရာမှာအကွက်ကလေးနဲ့ဒီစာသားလေးကိုအစားထိုးပြီးဖော်ပြပေးမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့စမ်းကြည့်ရအောင်အဲ့တော့ဒီຢာတွေအားလုံးကိုဒီ body ထဲမှာပဲကျွန်တော်ရေးရမှာဖြစ်ပါတယ်အခုဆိုရင်တကယ်လို့ဒီCVG file လေးမရှိပါဘူးမရှိတဲ့အတွက်ကြောင့်ဘယ်လိုပြလဲကြည့်အောင်အဲဒီမှာကျွန်တော်တို့မရှိတဲ့အတွက်ကြောင့် alternate ALT ရေးထားတဲ့စာသားလေးကိုဖော်ပြမှာဖြစ်ပါတယ် order ကပုံမပြနိုင်တဲ့အချိန်မှာအစားထိုးပြီးဖော်ပြပေးဖို့ဖြစ်ပါတယ်ဒါမထည့်ရင်လည်းကျွန်တော်တို့ဒီပုံကိုပြနိုင်တယ်ဆိုလို့ရှိရင်မလိုပါဘူးအဲ့တော့ကျွန်တော်ဒီပုံလေးကိုဒီ HTML file လေးရှိတဲ့နေရာမှာထားပြီးဘူးလိုရမှာဖြစ်ပါတယ်ဖိုလ်ဒါတစ်ခုထဲမှာပဲ HTML file နဲ့ဒီ picture ရှိရဆိုလို့ရှိရင်ဒီ picture ကိုပြပေးနိုင်မှာဖြစ်ပါတယ်အဲ့တော့ဒီ JPG file လေးကိုကျွန်တော်တို့ save folder တွေထည့်လိုက်ပါပြီအခုနေကျွန်တော်တို့ပြန်ပြီးတော့ကြည့်အောင်ဒါဆိုရင်ကျွန်တော်တို့ပုံလေးပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ပုံလေးရဲ့အရွယ်စားကိုဒီမှာထိန်းချုပ်နေရဖြစ်ပါတယ်အဲ့တော့ဒီကောင်နည်းနည်းကြည့်ခြင်းလဲဆိုရင်ဒီကောင်နှစ်ဆချေလိုက်ပါမယ်ဆေးလုပ်လိုက်ပါပြီရေစားကြည့်ရတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကပုံတွေကိုထည့်သွင်းလို့ရတယ်တခြား attribute တွေကိုထည့်သွင်းပြီးတော့ကျွန်တော်တို့လိုချင်တဲ့စာမျက်နှာတစ်ခုဖြစ်လာအောင်ဖန်တီးယူတာဖြစ်ပါတယ်အော်ဒီကုတ်ကလေးတွေရိုးရှင်းရှင်းပဲအသုံးပြုပြီးတော့ပို့လိုချင်တဲ့ home page တွေ internet seminar တွေကိုအခြေခံတည်ဆောက်နိုင်ပါတယ်အဲ့တော့တခြားအနောက်ကနေပြီးတော့သင်ခန်းစာလေးတွေဆက်ပြီးတော့သင်ကြားပေးဖို့မှာဖြစ်ပါတယ်ဒီနေ့ကတော့ introduction သဘောပဲအစပြုသင်ကြားပေးတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ